ဒီနေ့ကျွန်တော်တို့ကအခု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 ဒီနေ့ကျွန်တော်တ
ဒီကအချင်းယုံလုပ်လိုက်တဲ့ပွဲလေးပါပဲဒီပွဲကတော့ဘောနော် ပွဲလေးကတော့ဒါကျွန်တော်တို့2022ပေါ့လေဥဇာကနဲ့အကယ်ဒမီရရတယ်ကျွန်တော်ရင်ချောရနိုင်ရင်စုပေါင်းပြီးတော့တကယ်ချင်းမေးစေကိုလို့ပေါ့လေဒီမှာပြောပြောရှင်းရှင်းစားဖို့တောက်ဖို့ပြောဆိုပြီးတော့ဒီရကြတယ်ပေါ့ ရန်ချစ်ရတယ်ဒရိုက်တာအယုံကိုစော်ရဲ့ညီမငယ်လေးချောရဲ့နာတို့ရဲ့ထူးထူးခြားခြားဟိုအောင်မြင်မြင်နဲ့ရရှိထားတဲ့အကယ်ဒမီရွှေစင်ရုံးသူပိုင်ဆိုင်တဲ့ဒင်နာပွဲလေးဖြစ်တော့ကြောင့်မပြစ်မနေကိုမကလို့ရှူတင်ရနေပြီးတော့အသေးအံပြေးလာကြရွှေရှင်အမှုပညာသမားတွေအတွက်အမြတ်နိုးဆုံးအမြင့်သက်ဆုံးအရာကိုပြောပါဆိုရင်ရွှေစင်အကယ်ဒမီရုပ်စုလို့ပဲပြောရမှာပါပဲဒီထဲမှာချစ်တဲ့ပြည့်
ောက်ကျတော့ဘုရို့ရုပ်ရှင်သမားတွေရဲ့မတ်တိုင်ထူသွားတဲ့အရာလို့လည်းထုတ်တိတ်မတ်တိုင်ထူရတဲ့အရာလို့လည်းပြောလို့ရတာပေါ့အဲ့ဒါနားလို့ဒီမှာအဲ့ဒီလိုရှင်းတဲ့ကြံနေတာဘုရို့ရဲ့ပုံပါတော့